မျက်စိဖွင့်လိုက်ရင်ဘာတွေမြင်ကြတော့မျက်စိဖွင့်လိုက်ရင်ဘာတွေကိုမြင်ကြတော့အဲ့ဒါမှအာယုမှန်နေဟိုကိလေသာဆိုတာအာယုမှန်တာကိုအာယုမပြုဘူးအဲ့ဒါလေးတစ်ခုတည်းနဲ့ပဲအာယုမမှန်ဘူးအာယုမှန်နေအဲ့လိုသိသွားတယ်အာယုမမှန်တော့အာယုကိုညစ်ကတ်တယ်ဟာအာယုကိုညစ်ကတ်တာကိုလောဘဖြစ်သွားတယ်အကောအကောကိုဘုရားဆိုင်အာယုံအခုမျက်စိဖွင့်လိုက်တယ်ဘာကိုမြင်တော့အဲ့ဒါကိုအဲ့ဒါဆိုမှန်တယ်ယူပါယုံလို့ဆိုတော့ညာကဒေါသမောဟတွေဖြစ်သလားမဖြစ်ဘူးအဲ့ဒါမဖြစ်တာလည်းသိရတယ်ညာကဒေါသမဖြစ်ရင်နိဗ္ဗာန်အဲ့ဒီကစတာညာကတော့ဖြစ်တယ်ဆိုမှပြန်ခွခွခွခြင်းမြင်ဘယ်လိုနေကြတော့ကြိုက်ခြင်းခွခွခြင်းမွေနဲ့ခွတွေတောက်တဲ့နဲ့မိကြောင်းနဲ့ဟာသူတွေမိကြောင်းကဆိုဘာမလို့ပုတ်ကန်းရေတာတောက်လိုက်လို့ရှင်ရံခါတဲ့အမိကြီးနဲ့ရိုက်ချတာအဲစားခြင်းအာယုံစားခြင်းနဲ့ပါဏတိပါဒလည်းဖြစ်တယ်စားလည်းစားခြင်းနဲ့အဲ့တိစ္ဆံဘောကလွတ်အောင်မလားမလွတ်ဘူးလားလွတ်ပါပါဘုရားအဲတော်တော်ကံကောင်းမှလွတ်မှာဟိုးတော့ငါကုသိုလ်တွေလုပ်ခဲ့မှာအဲမိကြောင်းလူဖြစ်ဖို့လွယ်လားလွယ်ပါပါဘုရားဒါကြောင့်မနုဿတ္တဘာဝဒုံလဘောတဲ့သောဇံမနုဿတ္တဘာဝဒုံလဘောအဲ့လူဖြစ်ကိုရခဲ့တယ်ဆိုတာအဲ့လိုဟာဒီနဲ့ထောက်ရတယ်ဝတ်စက်လေးတွေပါလေကလူဖြစ်ပြီးရမှလားမရဘူးလားမရဘူးဗျာဒါတော့ရပြီနဲ့ရခဲမှာဒကမာကြီးတို့လည်းဘယ်လိုရလားတော့သိလားမသိပါဘူးဟိုတော့ဘုရားတွေလက်ထက်တုန်းကဘာတွေဖြစ်နေလဲဆိုတာလည်းမသိပါဘူးအကြည့်တွေးကြီးတွေပါကြီးရေရေရာတွေဟိုအဲ့ဒါတွေကိုဂရုစိုက်မိမိရောရောမနေနဲ့မျက်စိနဲ့ကခွန်းလိုက်ရင်ဘာတွေကိုမြင်တော့ဘာတွေကိုမြင်ပါလဲအဲ့လိုမြင်မှန်တယ်ယူပါရုံကိုညစ်ကြရင်ဘာဖြစ်တော့ဘာဖြစ်ပါလဲအဲ့လိုသိရမှာယူပါရုံကိုတွေ့ဝေလို့ရှိရင်ဘာဖြစ်မတော့ဘာဖြစ်ပါလဲတွေ့ဝေတဲ့အာယုံရဲ့သဘောမှန်ကိုမသိခြင်းလက္ခဏာရှိတော့သောဇံအာယုံရဲ့သဘောမှန်ကိုမသိခြင်းလက္ခဏာရှိတော့ဘာစီတိတ်တုံးဘာစီတိတ်တုံးအဲမျက်စိကမြင်လိုက်လို့ရှင်ဘာကြီးကိုမြင်တုံးဘာစီတိတ်တုံးအဲယူပါယုံကိုမြင်တယ်လို့မှတ်တာဟုတ်ပြီအခုခုအဝါလေးကတော့လူတွေမြင်တယ်ဘာတွေမြင်တယ်ဆိုတာပြည့်ညတ်ပေါ့လူတွေဘာတွေမြင်တယ်လို့ဆိုလို့ကျေပြင်းလို့အာယုံကိုညစ်ကတ်တယ်ဘာလုပ်တတ်တုံးအာယုံကိုညစ်ကတ်တယ်ညစ်ကတ်ရင်ဘာဖြစ်တုံးအာယုံရဲ့သဘောမှန်ကိုမသိရင်ဘာဖြစ်တော့ဟာမျက်စိကအကြည်မျက်စိကဘာတော့အကြည်ဆိုရေလိုပဲအရိတ်ခင်အကြည်ဆိုဘာတော့သမောင်ကြီးရဲ့နေရင်အရိတ်ကထင်ရလားအဲ့လိုအလင်းပြမဓမင်းနဲ့တော်မှဓပုံနဲ့လိုမီးလုံးပါမှအဲ့ဒီအချင်းတွေကိုဘာထိုးလိုက်တော့အလင်းရောင်နဲ့ထိုးမှအရိတ်ကလည်းပေါ်တာအဲ့ဒါကြမှာမြင်လာတယ်အလင်းမရှိရင်မြင်လားမမြင်ပါဘူးဗျာအလင်းရောင်နှလုံးတွန်းနေတယ်သောစံနှလုံးတွန်းအဲ့ဒါသိရလားနှလုံးတွန်းနှလုံးတွန်းနေတော့ဘယ်လိုဟာတော့အဝါတော့မနတိကာရပဲမနတိကာရဗာတရောမနတိကာရစိတ်နိုင်ထားတယ်တဲ့မနတိကာရဆိုတော့ဗာရောစိတ်နိုင်ထားတယ်အစိတ်ရှိမှနှလုံးသွင်းလို့ဖြစ်တယ်ဟောလူတွေကောင်ကနှလုံးသွင်းရလားမသိပါဘူးဗျာကလေးလေးတွေရောနှလုံးသွင်းရလားမသိပါဘူးဗျာ
ညီကြီးကရောနှလုံးသွင်းရလားသိပါဘူးဗျာနှလုံးသွင်းတာဘာရှိလို့နှလုံးသွင်းတဲ့တော့သိပါဘူးဗျာစိတ်နဲ့နှလုံးသွင်းတာနဲ့တူသလားသိပါဘူးဗျာအဲ့လိုကြီးကအဲ့လိုမခေါ်ကြလို့ကငါဖြစ်တတ်တယ်ငါကမခေါ်ကြရင်ငါကြီးရောက်ရောက်ဖြစ်တယ်မင်းတွေကလည်းငါဒီလဲနဲ့ငါတော့တက်ကြရကြီးအဲ့ဒီအာယုံရဲ့သဘောမှန်ကိုမသိတာဘာဘာလက္ခဏာတော့သဘောပါဘုရားအဲ့ဒါသဘောတွေကိုမခွဲကြမ်းတော့မသိတော့ငါဖြစ်သွားတယ်အဲ့လိုခွဲကြမ်းတော့ငါမဖြစ်ဘူးဒီတလောက်ကလေးခွဲကြမ်းနေမှာအဲ့ဒါဓမ္မဝိဇ္ဇာတန်ဖို့စဉ်ဖြစ်တာဘာဖြစ်ဓမ္မဝိဇ္ဇာတန်ဖို့စဉ်ဓမ္မဝိဇ္ဇာတန်ဖို့စဉ်ဖြစ်ရင်ဝိမုတ်တုဖြစ်တယ်ဓမ္မစေဝိရိယတံဝေစဉ်ဖြစ်ရင်ဘာပြက်ဝိမုတ်တုဖြစ်ပါလားအဲအဲ့တော့ဓမ္မဝိရိယတံဝေစဉ်ဖြစ်တဲ့ဆိုရင်ဘာဘူးလို့ဖြစ်တာတော့ဆိုတတိရှိလို့ဖြစ်တာဘာဘူးလို့တတိရှိလို့ဖြစ်ပါလားအဲတတိကလည်းဘာဘူးလို့သူစီရဖြစ်တယ်သူတတိကလည်းဘာတော့သူစီရဖြစ်ရတယ်ပေါ့အဲသူရဖြစ်တော့အဲသူရကလည်းဘာဖြစ်လို့အာယုံ၆ပါးကိုထိမ့်သိမ့်လို့သူရိုက်ကလည်းဘာဖြစ်လို့အာယုံ၆ပါးကို၆ပါးကိုဟာတက္ကူနာရူပံတိတ်တော်မနာပံမနာပံမနာပါမနာပံနဲ့တက်ခြင်းမနဲ့တက်ခြင်းဖြစ်တယ်တဲ့အဲ့ဒါတွေမှာသူမှသူကမြင်လိုက်လို့ရှင်ຢာကတွေဖြစ်တယ်တက်နေမဲ့တယ်အမြင်လိုက်လို့ရှင်ရာဂတွေပါတယ်မဖြစ်ဘူးဒေါသတွေရောမဖြစ်ဘူးဆိုရင်အဲ့ဒါအလုတ်ကိစ္စပြီးတယ်ဉာဏ်နာဖြစ်တယ်အဲ့လိုမှတ်တာအဆုံးကဘာဆုံးသွားလို့ဆိုတော့မြင်လိုက်လို့ရှင်ရာဂဒေါသမဖြစ်တာမကြိုက်တာမဖြစ်တာဟုတ်လားမမုန်းတာမခင်တာဟုတ်ကဲ့လားမှန်ပါဗျာအဲ့လိုဖြစ်ရင်ဘာဖြစ်သတော်အဲ့လိုမှတ်တာမနာပါမနာပါအဲ့ဒီမှာလုံးလမ်းဆုံးသွားတယ်ဝိမု ക്തി ကတေသောဇံဝိမု ക്തി ကတေဝေခွဲတာကနှေဝေခွဲတာကနှေတတိကသုံးတတိကသုံးသူရိုက်ကလဲသူရိုက်ကနှေအိန္ဒြေကငါအိန္ဒြေကငါအဲ့ဒီအိ50ဆင့်ရှိသွားတယ်ဟောမြင်လိုက်လို့ရှိလို့ရှိရင်ဘာမှမင်းတို့ရောက်ကျတွေလည်းမမြင်နဲ့တော့မဟုတ်ဘူးလားဒိဋ္ဌိဒိဋ္ဌာမတ္တဖြစ်သွားပြီအဲ့လိုဆိုရင်အဲ့လိုဆိုရင်မြင်ရတာကကြရာကတွေဒေါသတွေမဖြစ်အောင်မလားမဖြစ်ပါဘူးခင်ဗျာမဖြစ်မှအဲကိစ္စပြီးသွားတယ်ကိုယ်ကိစ္စအဲ့ဒီဟာမဖြစ်ရင်ပြီးရောလို့မှဟုတ်ကဲ့လားမှန်ပါဘူးခင်ဗျာမျက်စိကမြင်ရင်စိတ်ထောလင်းမျက်စိကမြင်ရင်စိတ်ထောလင်းဤရင်အမနာပဖြစ်သည်ဤရင်အမနာပဖြစ်သည်အဲအဲ့ရအမနာပမဖြစ်ဘူးလို့ဆိုရင်အဲ့ဒါအင်းကြီးစောက်တဘောတာဗြဟ္မစတိရင်းစာအရိယသစ္စာနာဖြစ်သွားပြီအရိယသစ္စာဖြစ်သွားပြီအချက်ပဲနှစ်ဆင့်တော့အာရုံပါဘုရားဒီဝိမုတ်တိဝိညာဉ်ဝိမုတ်တိကပထမဝိညာဉ်ဝိမုတ်တိကဘာတော့နောက်ဘုဇင်္ဂဒုတိယနောက်သတိပဋ္ဌာန်ကတတိယနောက်သုရေကသုတ္တနောက်အိရေသနာအဲအိရေကိုမစောင့်ရဘူးမြင်လိုက်လို့ရှိလို့ရှိရင်ယောက်ျားပဲမင်းမှာပဲလို့မလုပ်တော့ဘူးဟုတ်ကဲ့လားဟုတ်ပါဘူးဟုတ်ရဲ့စဉ်းစားတော့မနာပအမနာပမဖြစ်ဖို့ပဲမနာပဆိုတာကသဘောကြတယ်စိတ်ရောက်တယ်မနာကအပမနာအပကဘာပုနေနေရောက်ချင်းနဲ့ပါပအပတတ်တို့ပါတတ်တို့ဟုတ်ကဲ့လားပါပုနေနေရောက်ချင်းနဲ့ဟုတ်မနသမိန်စိတ်၌မနသမိန်စိတ်၌ပါပေါ်ရောက်သည်သည်ပါပေါ်ရောက်သည်မနာပေါ်မနာပေါ်စိတ်၌ရောက်သည်စိတ်၌ရောက်သည်စိတ်၌မရောက်ဘူးဆိုတာစိတ်ကလက်မခံဘူးတော့စိတ်၌မရောက်ဘူးဆိုတာဘာတော့စိတ်ကလက်မခံဘူးလက်ခံတဲ့ဟာကဘာတော့တံပတိဆိုင်အဲအယုံကိုလက်ခံတယ်တံပတိဆိုင်တို့တန်တိရဏလို့ပြောတယ်ဟုတ်ကလားအဲကိုယ်ကိုယ့်အကိုကြီးအဲ့ဒီတံပတိဆိုင်နဲ့တန်တိရဏတွေကလည်းကိုယ့်ကိုယ်အကိုကြီးလောက်ပြတယ်စဉ်းစားကတော့စိတ်ဓာတ်နိယမခေါ်တယ်ဘ
ဘာခေါ်သစ္စာတရားအဲအခုလောဥဒုတွေဆောင်းပြီးငွေငွေပြီးဆောင်းတာကဥဒုနိယမခေါ်တယ်ဘာခေါ်ဥဒုနိယမအဲဥဒုနိယမခေါ်တယ်ယကံနဲ့ကုသိုလ်တွေအကုသိုလ်တွေလောက်တာကလည်းဘာခေါ်အဲလူဖြစ်လိုက်နတ်ဖြစ်လိုက်ကုသိုလ်လိုက်ဝတ်ဖြစ်လိုက်နတ်ဖြစ်လိုက်ဒီမှာဖြစ်လိုက်အဲမိတ်ဆွေနဲ့တွေ့သွားလို့ရှင်ဇမာဖြစ်သွားတာဇမာမိတ်ဆွေမြင်မလားနတ်နတ်ကောင်းတဲ့မိတ်ဆွေနဲ့တွေ့တော့နတ်ဖြစ်သွားတယ်အဖရာရဟန္တာနဲ့တွေ့မှအဲ့လိုဟာလေးကသိသွားတော့အဲ့လိုဟာကြီးဖြစ်တယ်မဟုတ်ဘူးကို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 ဘာကိုကျင်းစားအဲ့ဒီအာယုံမျက်စိနဲ့မြင်လို့ရှိမနာပအမနာပမဖြစ်ဘူးနားနဲ့ကြားလို့ရှိရင်လည်းစိတ်မစောစိတ်မတော်မထင်တွဲအဲ့ဒါလို့နှာခေါင်းနဲ့နားလို့ရင်အာယုံ၆ပါးပေါ့မနာပအမနာပမဖြစ်လို့ရှိရင်ယတ္တကာယောထိတော်တဲ့စိတ်တန်ထိတန်ဣဇတန်သူတန်ထိတန်ယတ္တကာယောထိတော်စောစံယတ္တကာယောထိတော်ကိုကြီးကလည်းထိတိုင်းနေတယ်ကိုကြီးကထကြွားပြီးမလာဘူးအဲ့ဒါခင်ဗျာအဲ့ဒါယတ္တဖြစ်တော်ပဲသင်္သာရိပုတ္တရာကြီးနောက်ကနေပြီးလက်ဖွားနဲ့ရိုက်လိုက်တယ်ဟောဟောကဥဒ္ဒဇံကလည်းတုံ့ပြန်ဥဒ္ဒဇံဘာတော့တုံ့ပြန်အဲ့ဒါကဘာတော့ဆိုသေတနာတုံ့ပြန်တာဘာတော့သေတနာပါဗျာအဲသူကရိုက်ရင်ကိုယ်ရိုက်ခြင်းသူကလက်တိနဲ့ထိုးရင်ကိုယ်ကထိုးရင်သူကမိုက်ပြီးကြည့်ရင်ဒီကလည်းပြန်ကြည့်ခြင်းအဲ့လိုပါမျိုးအဲ့စေတနာတုတ်ပြန်တယ်လို့ဆိုတော့စေတနာဆိုသင်္ခါရခန္ဓာစေတနာဆိုဘာလို့သင်္ခါရခန္ဓာသူကချစ်လိုက်လို့ရှင်ကိုယ်ကလည်းပြန်ချစ်လိုက်ခြင်းတယ်သူကမုန်းလို့ရှင်ကိုယ်ကလည်းပြန်မုန်းလိုက်ခြင်းအဲ့ဒါဘာခန္ဓာတော့သင်္ခါရခန္ဓာအဲ့ဒါတုတ်ပြန်တယ်စေတနာဟောတယ်စေတနာတုတ်ပြန်တယ်လို့မရှိဘူးလားရှိပါတယ်သူကကောင်းတယ်ကိုယ်ကောင်းတယ်စေတနာသာပါတော့ကံစေတနာသာပါတော့ကံသာပါတော့ဘာကြောင့်ဖြစ်တော့အဲကိရိတာအဝိဇ္ဇာဖြစ်เสียသောဇံဝိဇ္ဇာဖြစ်ရာသင်္ခါရအဲကံအဲ့ဒီကံမရှိတော့အဝိဇ္ဇာမရှိတော့တဏှာဥပါဒံမရှိတော့အဲ့ဒီကံမရှိတော့အဲ့လိုကိုစဉ်းစားပေးပါစဉ်းစားတာကဓမ္မဥစ္စာတန်ဖို့ရှင်တော့စဉ်းစားတာပါတော့ဟောဥစ္စာတန်ဖို့ရှင်အခုတရားနာတယ်ဆိုတာစဉ်းစားတော့အောင်လုပ်ပြီးတာမအေဖေကစဉ်းစားတော့အောင်လုပ်ပြီးတာမဟုတ်ဘူးဟုတ်တယ်မဟုတ်လားမှန်ပါဗျာစဉ်းစားတာမှကိုကိုလမ်းဖြောက်မှာမဟုတ်လားမှန်ပါဗျာကဲစဉ်းစားတယ်ဖြစ်ကုန်ပြီရင်ကောင်းတဲ့အနာတွေပောက်ကုန်ပြီကဲမနာပအမနာပမဖြစ်အောင်နေနိုင်ရလားနေနိုင်အောင်ကိုလုပ်အောင်ကိုအောင်မဟုတ်ဘူးလားမှန်ပါဗျာတတော်ခံတွေးကင်သာဆိုတော်တော်တော့နာတာတော်တော်ခံရတယ်သိအောင်ပေါင်းလဲခံရတယ်ဟုတ်ကဲ့လားမှန်ပါဗျာသူကအဝါပြီးတော့သူကဓာတ်နဲ့ဘာနဲ့ထိုးတယ်ဟာမှကန်းတိုက်လို့ဘာဖြစ်လို့အဲ့လိုခံရတဲ့ဟာလဲလူဝဲအဲ့လိုပဲခံရတယ်အဲ့လိုဖြစ်အောင်တဲခြင်းတဲမနာပါတာမဖြစ်နဲ့အမနာပါတာအမနာပါဆိုပါတော့စိတ်ဆိုးတာကိုကိုကိုဂရိစိုက်အဲ့ဒါလေမဖြစ်ဘူးဖြစ်မှာအဲ့လိုကြည့်မဖြစ်ဘူးလို့ဆိုတော့ဟောဥဒ္ဒရာကာမနေလဲတခိုးခိုးတယ်ဆိုပြီးသဘေထက်ကယန္နာလေးတွေ့အံကာဇင်တင်ကာဇင်တင်ကယင်ဝကတခါလေးထိုးချဘေးကတစ်ဖက်ကနှစ်ချခြေထောက်နဲ့ခြေထောက်နဲ့ပြင်းပြန်အောက်ကခံနေဟာနဲ့ရိုက်ချသိမဲ့လူကိုလက်ဝါးနဲ့အာဟောဟောပြင်းပြန်နဲ့ရိုက်ချလုံနိုင်နေလား
ဝိသေယံချက်ချင်းမသိဘူးဝိသေယံဘာလို့ဝိမရှိယံအဲ့ဒါဘာခန္ဓာတော့အခုနာရကဘာခန္ဓာတော့ရုပ်ကြီးကဘာခန္ဓာတော့အဲ့တော့တုံ့ပြန်နာကဘာခန္ဓာတော့ရှင်သန္နာကဘာခန္ဓာတော့ရုပ်ရှင်းနေတဲ့ရုပ်ကရှင်းတာရှင်းပြီးတော့တန်ပြီးတည်တတ်နေတယ်ရှင်းတန်ပြီးတည်တတ်နာဘာရုပ်ဘာခန္ဓာတော့အခုခံရကြည့်နေတာဘာခန္ဓာတော့အဲ့လိုမှခေါင်းကြီးနဲ့ထောင်းမနေဘူးလားခေါင်းကြီးထောင်းနေတာဘာခန္ဓာတော့ရှင်းသားတဲ့ခေါ်ရဘာလုပ်နေရောရှင်းနေဆိုဇီဝရုပ်ရှင်းနေဆိုဘာရုပ်တော့ရှင်းတော့တန်တော့ဇီဝရုပ်မဖြစ်ဘူးလားဖြစ်ပါပါအဲဇီဝရုပ်ကြီးကညာကရုပ်မဖြစ်ဘူးလားဖြစ်ပါပါအော်မမဖြစ်အောင်လို့မှညာကအာယုံကိုညိကတာပါတော့တဏှာတော့လောဘတော့ရတယ်အဲ့ဒါတွေမရှိမှနိဗ္ဗာန်ရောက်အောင်ပြောနေပါလေဘုမမျက်စိကအာယုံမြင်လိုက်ရင်ဘာဖြစ်သွားတော့ယူပါယုံကိုမြင်တဲ့မှမှယူပါယုံယူပါယုံအဲ့ဒီကမနာပအမနာပမှာလမ်းဆုံးဘာဆုံးမနာပအမနာပမှာဆုံးပါလားမနာပလည်းမဖြစ်ရဘူးအမနာပလည်းမဖြစ်ရဘူးဟုတ်ကဲ့လားသာမန်ပါဗျာရစ္စတိဒုဒ္ဒတိလည်းမဖြစ်ရဘူးရစ္စတိကတတ်မဲ့တာဒုဒ္ဒတိကပြင်းမာတာအဲ့ဒါမှမဖြစ်ရဘူးยัตตากายောถีโตยัตตากายောถีโตสิทธังถีตังสิทธังถีตังอิสสตังตุตังถีตังอิสสตังตุตังถีตังทีโลเนี่ยคุเนนครนาท้าทานเนี่ยบาหลุเนี่ยนี่แหละก็อุกากะละปีเนี่ยโทไล่ยังบะเนี่ยเนี่ยเอาหลุดตาတော့สิทธังถีตังสิทธังถีตังตุตังถีตังโทไล่ซังစိတ်တံစိတ်တိစိတ်တံစိတ်တိစိတ်တံစိတ်တံ၌စိတ်တံစိတ်တံ၌စိတ်တံတိဤသုတံတိတံသုတံတိတံကောသတိဤကောသောတာစိတ်ခွတ်မလားဘာလဲတော့စိတ်ခွတ်မလားစိတ်ခွတ်မလားဟောလက်သေးနဲ့ထိုးလိုက်တယ်သူတို့ကလက်သေးနဲ့နှစ်ပင်ကြီးထိုးစားလိုက်တယ်စိတ်ခွတ်မလားအဲ့ဒါစိတ်တံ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 ဣဇတံသူတံတိတံဣဇတံသူတံအဲ့လိုဆိုမှကိုကိစ္စပြီးသွားတယ်အဲ့ဒါငါးခုမြောက်တယ်ဟုတ်ကဲ့လားဟုတ်ပါဘူးဝိဇ္ဇာဟုတ်တိတိကဘာတော့နှစ်ကဘာတော့သုံးကဘာတော့လေးကဘာတော့ငါးကဘာတော့အဲ့အိမ်ကြီးစောင့်နေတယ်ပါတယ်မနာပအမနာပမပြည့်ဘူးစိတ်ထဲမှာစိတ်တာကြည့်ရယ်ယတ္တကာယောထီတော့ယတ္တကာယောထီတော့ယတ္တကျင်ယောဂီဤယတ္တကျင်ယောဂီကာယောကိုသည်ကာယောကိုသည်ထီတော့ထီတော့ဒီမြဲတိုင်းတည်သည်ဒီမြဲတိုင်းတည်သည်ဩတိဖြစ်ဤဩတိဖြစ်ဤအရာကအာယုန်နဲ့မြင်မင်းနဲ့စိတ်ကမထကြောက်ဟုတ်ကဲ့လားမှန်ပါဗျာအဲ့လိုဒီမှာဒီမြိုင်းတိုင်းကြည့်ရလာလာပါပါလေးမြင်တယ်အယုတ်ဆိုးကြီးကိုမြင်တယ်မြင်လို့ရှိရင်စိတ်ကဘယ်လိုနေမလို့အစိတ်ကတော့မနာပအမနာပကလူတိုင်းကြည့်တယ်အကာယောထီတော့ကာယောထီတော့စိတ်တန်ထီတန်စိတ်တန်ထီတန်အဲ့လိုလေဆိုဆိုသွားပါတယ်တော့ကာယောထီတော့စိတ်တန်ထီတန်သုတန်ထီတန်ဣဇတံသူတတိတံဣဇတံသူတတိတံအဲ့လိုလေပေါ်ဆိုသွားဒီကျင်နာဟောဘာလုတ်ကျင်နေညာလုတ်ကျင်နေယတ္တကာယောယတ္တကာယောသီတောသီတောစိတ်တံစိတ်တံခေတံခေတံဣဇတံဣဇတံသူတတိတံသူတတိတံဣဇတံသူတတိတံကကိုယ်ကိုနှစ်ခုကြီးထိုးရတယ်ဟိုခွေးမကြီးကိုထိုးလိုက်တယ်ဟုတ်လားမခံညာထိုးလိုက်ရင်စိတ်ကထွက်လာတယ်မထွက်ဘူးလားထွက်ပါလားဘယ်ကထွက်လာသိလားအစ္စဒါကထွက်လာအစ္စဒါမှာကောင်းကောင်းမတည်တော့ဘူးရှင်းမလားမှန်ပါဘူးအဲ့လိုထီအောင်ဒီတရားနာရတယ်ပထမဓာတ်ပြအောင်အဲ့လိုမှအာယုနဲ့တွေ့ရင်ဘယ်လိုလုပ်မှန်း
ဣဇတံသူတံတိတံဣဇတံသူတံတိတံယတ္တကာယောတိတောယတ္တကာယောတိတံထိတံထိတံတိတံသူတံဣဇတံသူတံတိတံဣဇတံသူတံတိတံအဲ့ဒါဣဇတံသူတံတိတံစိတ်မထွက်ဘူးရှင်သာရိပုတ္တရာကြီးနောက်ပြောကြီးကိုရိုက်လိုက်တဲ့လက်ခုံးညာနောက်ပြန်လှည့်ကြည့်ရလားအဲ့မြတ်စွာဘုရားဆဲတယ်မြတ်စွာဘုရားဆဲတော့အပြုံးပြက်ကြလားဖြစ်ပါဘူးဗျာနင်တို့ဆဲရင်ရောနင်တို့ဆဲရင်ရောဘယ်နဲ့နေမလို့ယတ္တကာယောဒောဇံယတ္တကာယောထိတောထိတောစိတ်တံထိတံစိတ်တံထိတံဣဇတံသူတံတိတံဣဇတံသူတံတိတံအဲဣဇတတဲ့မှာပဲနေတော့တယ်တဲ့ဟုတ်ကဲ့လားဟုတ်ပါဘူးဗျာအခုကောကယူဆိုင်ကြည့်အဲ့ဒါနေအောင်လုပ်ကြည့်နေရင်ရတယ်အဲ့လိုလည်းမကြားဘူးလို့ဘယ်လိုလုပ်ရင်ဘယ်အဲ့လိုမဖြစ်ဘူးဖြစ်ရဲ့များနိုင်ငံရေးသမားကြီးကိုသိပ်ဖွေမြင်တာဟောသူဘယ်လိုဝေဖန်ဝေဖန်အပြုံးမပြတ်ကိုမင်းလည်းကြည့်ဟုတ်ကဲ့လားနင်တို့ဝေဖန်ရင်ဘယ်လိုလုပ်မှာတကောမာကြီးပါဟာတကောမာကြီးဟာသူကလုံးကိုးတယ်ဒီကမာကြီးကအလုံးကိုးတယ်ဟာဘာမဆိုသူလက်ရက်လက်ရက်အလုံးကိုးတယ်ကမာကြီးပါကြီးညာကြီးအဲ့လိုပြောရင်ဘယ်နဲ့နေမလို့ညဉ့်ညံ့ယတ္တကာယောယတ္တကာယောထိတောထိတောစိတ်တံထိတံစိတ်တံထိတံသုတံထိတံသုတံထိတံဣဇတံသုတံထိတံဣဇတံသုတံထိတံအဲသူကကမ္မထမ်းတိုက်ဒီမှာနှကောင်းနေမှာကမ္မထမ်းနေထားပါလေထားနေရတာပြန်လာတဲ့ခါကျတော့အဲ့လိုကြီးဖြစ်ရင်ဘယ်နဲ့လုပ်မလို့အဘာမှဖြစ်လို့ဆိုရအဲအဲ့ဒါလိုတာနေထူးတယ်ကိုယ်အဲ့ဟုတ်လားမှန်ပါဘူးကိုယ်ညီကိုမောင်မအချင်းချင်းအိမ်နေချင်းချင်းအဲ့ဒီကလက်ကျင်ရတယ်လူလူကျင်ဟုတ်ကဲ့လားမှန်ပါဘူးလူလူကျင်ကိုလက်ကျင်တမကမ္မန္တသာသိလားမှန်ပါဘူးတမကမ္မန္တဘာရောမှန်ပါဘူးမှန်ပါဘူးမှန်စွာပြုခြင်းဆိုတော့လက်သေးနဲ့ထိုးတယ်ဆိုတော့မှန်စွာပြုသလားမှန်ပါဘူးအဲ့လိုပြောတော့ဘာမှန်စွာပြောသလားပြောပါဘူးခင်ဗျာဖုံးတိုက်တယ်လေအတင်းပြောတယ်လေအဲ့မှန်စွာပြောသလားပြောပါဘူးခင်ဗျာအဲ့ဒါလူလူချင်းတဲ့မှာတရားကတဲ့မှန်တယ်တရားတဲ့လူလူချင်းသိမခံနိုင်ဘူးတရားတွေကတော့လုတ်တယ်လို့ဆိုလို့ပြန်ဆိုတော့ဘယ်နဲ့လို့ဟိုဟာဖြစ်မတော့တမဝါစာဆိုတာကဘုသူလူရှိမှတမဝါစာပြောလို့ဖြစ်တာဆက်သမဝါစာဆိုတာဘာတော့သမဝါစာဆိုတာဘာတော့မက်ခင်သမဝါစာဆိုတာဘာတော့မက်ခင်ပါဗျာအဲဟိုကောင်းမအချင်းချင်းစာဘုံမှုသမီးအချင်းချင်းပြောက်ကမြင်တယ်ပြောက်ကနေတောင်းခိုးတယ်ပြတ်ရွက်တယ်မေးရွက်တယ်ဆိုရင်အဲ့ဒါဘာလုပ်တာတော့မိစ္ဆာပါဗျာမိစ္ဆာကမ္မန္တအဲ့ဒါဘာတော့မိစ္ဆာကမ္မန္တသမာကမ္မန္တဟုတ်ကလားဟုတ်ပါဘူးဗျာမြတ်စွာဘုရားကဘယ်လိုဟောတော့သမာကမ္မန္တကဲသူတရားရလို့ရှင်လို့ရှင်သမာကမ္မန္တသာတုံးပွားရိုးတယ်လူရှိဦးမလားရှိတော့ပါဗျာအဲအဲ့လိုဖြစ်ကြတယ်တလုံးနဲ့ပထမတန်းဖြစ်ကြသမာဝါစာဆိုတော့ဘဂတာတော့ဘာတော့နှုတ်ဆက်လို့မရဘူးလားရပါဗျာအဲ့လိုညိုးနေဘယ်လိုနှုတ်ရမလို့သမာဝါစာဖြစ်သေးလားဖြစ်တော့ပါဘုရားသမာဝါစာမဖြစ်ရင်သီလဖြစ်သေးလားဖြစ်တော့ပါဘုရားအဲ့ဒီမက်ခင်သီလမဖြစ်မက်ခင်သီလဖြစ်မယ်ကဲကမ္မထာနေတော့ဖြစ်ပြည့်တည်တော့လုပ်ပါရဲ့ခံပြင်းတယ်လက်ယတ္တကာယောထီတော့ဖြစ်ကြလားဖြစ်တော့ပါဘုရားသောဇံယတ္တကာယောထီတော့စိတ်တန်ထီတာအဲအဲ့ဒါပြင်ပါအဲ့ဒါပြင်ဘယ်ဘယ်ဟာတော့လုံးလုံးဟုတ်ကဲ့လားမှန်ပါဗျာအိမ်နဲ့အိမ်ရဲ့မှာမြင်မလားဟိုဟိုကလမာလေးဟိုကောင်မာလေးစင်မာမုတ်ကလန်တွေ့ခဲ့တယ်နတ်ပြည်မှာဗိမာန်ကြီးမှာအကြီးကြီးတခါတဲ့နတ်သမီးဆိုင်ရာနေနဲ့နင်းဘာကုလို့တွေလုတ်ခဲ့တော့လူပြည်ကအာလူပြည်ဘာကုလို့မှမလုတ်ခဲ့ဘူးကြာဟ
အာဒီမလုကမနဲ့ဒီဗိမာန်ညဘာလို့ကောင်းနေရောတပည့်တော်မှာယောက်ျားရိုက်တာအဲသိခန္ဓာနဲ့ပဲအဲ့လိုဖြစ်တယ်တဲ့ဟုတ်ကလားမှန်ပါဗျာသိခန္ဓာဘာဖြစ်တော့ယတ္တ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 သောပါယတ္တယတ္တသိတော်သိတယ်သိတယ်သိတယ်အဲသူတန်တိတာဒါဟိုကဒုက္ခိနဲ့ရိုက်တယ်မူလားခါကြီးတို့ဖုံုံကြီးတို့လက်ဖန်ကြီးတို့ကောင်းတာပေါ့မှာသူ့ထမှာဆိုတော့မရိုက်ဘူးအပြော့တွေလိုက်လိုက်တာပေါင်ကြီးမဟုတ်လားယောက်ျားကရိုက်တာခံရမရှိအောင်ရိုက်ကြကြလားခံရခြင်းယောက်ျားကအဝါပြုမှာကိုဘေးကသူ့မှာရက်စက်တဲ့တွေးတွေပါနေတဲ့ဆိုရင်ဝါပြုမှာခံရမရအောင်ရိုက်ရတယ်ဘယ်နေရာရိုက်တော့ပြီလားပြော့တဲ့နေရာရိုက်ရတယ်ရှင်တုံးလေးပေါင်းလေးဟုတ်ကလားအယောရှင်ရှိတယ်နည်းတော့မရိုက်နဲ့ဟုတ်ကလားမင်းတို့ရိုက်ပြင်လို့အရက်ကလည်းတအုံးမှမတတ်လို့ရှင်ကိုပဲဒုက္ခရောက်ကိုယ့်အကူပြန်သေးကူပါမဟုတ်လဲမကူဘူးဆိုတော့လိုက်ပို့အောင်မရှိတာအယတကာရောကိုပြီးဆိုင်ပါအဲ့ဒါတရားပြီးဆုံးနေဟုတ်ကလားမှန်ပါဗျာခွေးကြိုက်တဲ့ကိုယ်နောက်ကလိုက်ကြိုက်တယ်ဆိုတော့ကမာကြီးတော့ဘယ်လိုလဲရောပြာရခတ်နေဘူးလားတတိတံတည်ရလားယတကာယောထီတော်ယတကာယောထီတော်စိတ်တံထီတံစိတ်တံထီတံစိတ်တံထီတံအဲ့ဇတကမထွက်ဘူးတဲ့အဲ့စိတ်မထွက်တာဘယ်နဲ့မှမနေလို့စိတ်ကမထွက်တာပေါ့မြတ်စွာဘုရားလည်းဆဲတယ်မဆဲဘူးလားသူလည်းမြတ်စွာဘုရားလည်းလူပဲဒီလိုပဲလက်ကျင်ရတာပဲမဟုတ်ဘူးလားမှန်ပါဗျာဘာဖြစ်လို့သူဒီလိုခံနေတရောအဲအကျင့်ပေါ့အကျင့်ကမျက်စိကမြင်တယ်မျက်စိကဘာလို့မြင်တရောမှန်ပါဗျာအဲ့လိုဟာရောသူမျက်စိကမြင်တာရူပါယုံမြင်တယ်မျက်စိမြင်တုံယူပါယုံမျက်စိမြင်တုံယူပါယုံအဲယူပါယုံဆိုလို့ရှိရင်မျက်စိကမြင်အစင်းမြင်မျက်စိကမြင်အစင်းမြင်လူမြင်အာတော်အဲအာတော်တရားဖြစ်သွားတယ်လူတွေဆိုရင်အာတော်ဖြစ်သွားတယ်မဟုတ်ဘူးလားမှန်ပါဗျာအဲဒီအာယုံကိုပိုင်းခြားဝေဘာနာကဓမ္မဝုစီယတန်ဖိုးစဉ်ခေါ်တယ်အာဓမ္မနုပါဒကလည်းရူပေသပဇာနာတိပါတဲ့တော်သက်ခုံးသပဇာနာတိသက်ခုံးသပဇာနာတိအယင်းသဒရုပယံပြိစ္ဆာယင်းသဒရုပယံပြိစ္ဆာဥပ္ပစ္စတိတန်ရောဇနံဥပ္ပစ္စတိတန်ရောဇနံအဲတန်ရောဇင်ဖြစ်သွားပြီဆိုစိတ်ထွက်သွားတန်ရောဇင်ဖြစ်သွားရင်ဘာဖြစ်သွားလဲစိတ်ထွက်သွားပါဘူးမနာပဖြစ်သွားဘာဖြစ်သွားလဲမနာပမနာပဖြစ်သွားပြီယတ္တကာယောသီတော်ဖြစ်သွားတာပေါ့အာတိတော်ကြီးဖြစ်သွားတယ်ဟုတ်ကဲ့လားမှန်ပါဗျာတာယောဇဉ်ကြီးကဖြစ်သွားပြီဖြစ်သွားတော့ကဝါမပြီးပဲနေနိုင်လေလားကိုကြီးဒီတိုင်းနေနိုင်လေလားအဲတာယောဇဉ်ဖြစ်သွားတယ在空在不在那里所长在空在不在那里如为在不在那里也在不在人家不为人家有的人也在不在那里哎巴布罗也在该有其中没费的中在有的人哎但有人费的人巴布罗但有人费的人还有妈妈သက္ကုံသပဇာနာတိသက္ကုံသတော့သိရဲ့သူပေးစားအချင်းတော်ကိုလည်းသိရပါရဲ့ဒါပေမဲ့ယင်းသတရုပယံထုံနှစ်ပါးစုံဖြစ်သွားပြီတဲ့ကဝိညာဉ်ဖြစ်မှာမို့လားဝိညာဉ်ဆိုညာလားပါတော့ဝိညာဉ်ဆိုသိတာအဲ့ဒီသိတာမှာမနာပအမနာပဆိုတာကယောနိတော်အယောနိတော်ဝင်သွားပြီ
ဟုတ်ကဲ့လားမှန်ပါဗျာအယောနီတော်တို့ယောနီတော်တို့ဝင်သွားပြီမျက်စိဖွင့်တဲ့အခါကြည့်ဘယူဆိုင်မတည်ဘဲနဲ့လည်းမဖွင့်နဲ့ဟုတ်ကဲ့လားမှန်ပါဗျာတည်တယ်တည်တယ်တည်တယ်ဆိုဆိုဖွင့်စွန့်လို့ပြောဆိုအကုန်လိုက်တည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 ်ဖွင့်မျက်စိဖွင့်တယ်လည်းတည်ဖွင့်အဲ့ဒါတန်ရောစင်မဖြစ်ဘူးလားဖြစ်သလားလက်ဖွင့်ဟုတ်ကဲ့လားမှန်ပါဗျာတန်ရောစင်မဖြစ်တော့ဘူးတဲ့မျက်စိကိုမြင်တယ်ဟိုကလည်းယူပါယုံကိုလည်းသိနေပြီအဲ့ဒါထဲမှာအဲ့ဒါကအာယနာပပဟိုကြတော့သမှုရပပကြစက္ခုလောကေစက္ခုလောကေအဲစက္ခုစက္ခုကလောကဖြစ်သွားပြီအဲ့ဒါဓမ္မနုပဒနာဘိုင်းပထမတန်းစက္ခုကဘာဖြစ်သွားတုံးဘောရဖြစ်ပါပါခိုစက္ခုကဘာစက္ခုလုံးပတာဒအဲ့ဒီပတာဒစက္ခုကိုအရင်သိပေးရပတာဒစက္ခုကဆိုဘာတုံးအာယတနာပတာဒစက္ခုကဘာတုံးအာယတနာဆိုဘာကြောင့်ဖြစ်တုံးနာယုတ်အဲ့နာယုတ်ဆိုစေတသိက်တွေပေါ့ယုတ်တွေပေါ့ကမ္မဇယုတ်မျက်စိအကြည်လေးကိုခေါ်တယ်နာကြည့်နှောင်းကြည့်ကိုကြီးတကောလုံးကလည်းအကြည့်တကောလုံးကတခါတဲ့အပေါ်ရအရေကဈေးတကောလုံးကိုခွာလိုက်လို့ဈေးကြီးတော့ပဲရှိတယ်။ဟောအဝါလေးအနာအနာမဟောအဝါလေးတွေအပေါ်ရလေးတွေကွာကွာလာတယ်မလား။အဲဒီဟာလေးကိုတကောလုံးစုစုရလို့ရှိရင်အဲ့ဒါဈေးကြီးတော့ပဲရှိတယ်။အဲ့ဒါကာယပတာဒကာယခေါ်တယ်သောဇံပတာဒကာယအဲ့ဒါရှိမှထိရသိတယ်အဲ့ဒါထိရသိတယ်ဒါအေးဘာခေါ်လဲဟိုအောက်ကဟာကအေးထူခေါ်တယ်အေးထူကတော့အေးကထူလိုက်တယ်စမ်းကြည့်တော့အသားပါပဲအသားဘွားတွေမဖြစ်ခင်အသားတွေကိုဘွားတွေအုပ်နေကြဟာအဲ့အရေးကြီးတော့လေဓာတ်နဲ့ထိုးလိုက်တဲ့ခါကျနင်းနေအဝပြင်းတော့ပေါက်သွားဟုတ်ကဲ့လားမှန်ပါဗျာခဲရရောက်ပေါက်လာသူကကွာအမဖုံးထားတာမထိုးလို့အောက်ဘေးမကြည့်အောင်ဟုတ်ကဲ့လားမှန်ပါဗျာဒေါ်သာတို့ပါလို့ထွက်လို့ရှိရင်အဲ့ဒါနဲ့ထိုးလိုက်တော့ပေါက်သွားတယ်လေးသွားတာပေါ့အဲ့လိုမလုပ်ရအောင်အဲ့ဒါကြောင့်ကာယကံဖြစ်သွားဘာဖြစ်ရပါလဲကာယကံအရာရန်နေမှာကာယကံတို့ဘာလို့ဖြစ်ခုဒုစရိုက်ကဘာဖြစ်သွားတော့သူစရိုက်ဖြစ်သွားတယ်သူစရိုက်ဖြစ်အောင်တော့ဟုတ်ကဲ့လားမှန်ပါဗျာဒုစရိုက်ကဘာဖြစ်သွားတယ်သူစရိုက်ဖြစ်သွားတယ်တတိမရှိတာကဘာဖြစ်ရမလဲတတိရှိသွားတယ်တတိမရှိတာကဘာဖြစ်ရမလဲရှိသွားပါဗျာအဲဝေဘာနာကဘာဖြစ်သွားတယ်ဝေဘာနာဖြစ်သွားတယ်တံပုတ်ခြင်းဖြစ်သွားတယ်ဓမ္မဝုဇ္ဇာတံဘောဇံသောဇံဓမ္မဝုဇ္ဇာတံဘောဇံတတိတံဘောဇံတတိတံဘောဇံတတိတံဘောဇံကတတိကတံဘောဇံကဝေဘာနေဟာတတိကထိုင်နေထိုင်နေဆိုပြီးတော့ထိုင်တာကြီးရဲ့လုံလုံနေအဲ့ဒါတတိတံဘောဇံကဟာဘာလို့ထိုင်တုံးသောဇံထိုင်ကျင်လာပေါ့မဟုတ်ဘူးလားမှန်ပါဗျာဘယ်သူကထိုင်ကျင်တဲ့တော့သိကအရင်တော့ငါးငါးကြီးကြီးရမယ်ငါးထိုင်ကျင်တယ်လို့ဖြစ်ကြလားမဖြစ်ပါဘူးဗျာကဲထိုင်ကျင်တယ်ဘယ်သူကထိုင်ကျင်တော့သိကထိုင်ကျင်တော့ဘယ်သူကထိုင်တော့သူကဖြစ်တယ်အဲ့လိုအဲ့ဒါတတိတံဘောဇံခေါ်တယ်အစုံသိတယ်ဘာထိုင်နေထိုင်နေဆိုထိုင်တာလေးရည်ပြီးသွားတာပေါ့အဲ့ဒါတတိပေါ့ဘာတတိတံဘောဇံဆိုတာညာရောက်သွားပြီကဝိဇ္ဇာဝိမုတ်တိဖြစ်သွားတတိတံဘောဇံဆိုတာဘာဖြစ်သွားဝိဇ္ဇာဝိမုတ်တိအဲ့လိုဖြစ်မှာဝိဇ္ဇာဝိမုတ်တိဖြစ်တယ်သိပြီဗလားမှန်ပါဗျာတတိနဲ့တတိတံဘောဇဉ်ကွဲပလားကွာတတိပဋ္ဌာန်ဟုတ်ကဲ့လားကွာတတိတံဘောဇဉ်ဟုတ်ကဲ့လားအဲ့လိုကွဲအောင်တော့မြင်တယ်သောဇံမြင်တယ်ဆိုတာဘယ်သူကမြင်တာတော့တတိကမြင်တယ်ဟုတ်ကဲ့လား
ဘသူမြင်တော့ဘသူမြင်တော့အဲသက္ကုဝิญဉ်ကမြင်တယ်လို့ဆိုတာကအဲ့လိုသိတာကတတိတံဘောဇဉ်အသိတာဘသူအသိတာတော့သိတံဘောဇဉ်ကသိတယ်အဝิญဉ်ဆိုတာကတွေ့တော့မှပြစ်ဆုံးပါမရှိတယ်အဲ့လိုတိတာကဘာဘသူကတိတော့ပြတံဘုဇင်ကတိတယ်တတိတံဘုဇင်သောဇံတတိတံဘုဇင်ဓမ္မဝိဇ္ဇာတံဘုဇင်ဓမ္မဝိဇ္ဇာတံဘုဇင်ဝိရိယတံဘုဇင်ဝိရိယတံဘုဇင်အဲဝိရိယလေးရစိုက်ပြီးမှအဲ့ဒီတံဘုဇင်ကတော့မလို့ချင်းတတိကြီးဖြစ်နေလို့လည်းမပြီးသေးဘူးညာမပါသေးဘူးမဟုတ်လားမှန်ပါဗျာအဲ့ဒီတတိတံဘုဇင်ဖြစ်မှာဝိဇ္ဇာဝိမုတ်တိဖြစ်တယ်တတိတံဘုဇင်ဖြစ်မှာဘာဖြစ်တော့ဝိဇ္ဇာဝိမုတ်တိဖြစ်ပါတယ်ဝိဇ္ဇာဝိမုတ်တိဖြစ်တယ်ဝိဇ္ဇာဆိုတာညာအဝိဇ္ဇာမရှိတော့ဘူးဟုတ်ကဲ့လားဝိဇ္ဇာဆိုတာအဝိဇ္ဇာမရှိတော့ဘူးဝိမုတ်တိကဘာဖြစ်သွားတော့ကိလေသာဘာကလွတ်မြောက်တော့ကိလေသာမှလွတ်မြောက်တာကိုဘာခေါ်တော့ဝိမုတ်တိကဘာခေါ်တော့အဲဝိမုတ်တိကိုနိဗ္ဗာန်လွတ်မြောက်တော့ကိုစိတ်ဟာလွတ်မြောက်တော့ကိုခုຢາກဖြစ်နေတယ်ဆိုတော့ကိုလူဆိုင်เนาะစိတ်ကလွတ်လပ်တယ်လားမလွတ်လပ်ဘူးလားလွတ်လပ်ပါဘူးအဲအဲ့လိုຢາກဖြစ်နေပြီယောက်ျားကိုကြိုက်နေပြီမိန်းမကြိုက်နေပြီဆိုပါတော့ຢາກနေဖြစ်နေပြီအဲ့လိုဆိုတော့ရှင်စိတ်ကဘုရုပဲပါနေရတဲ့တုံးသိပလားလွတ်လပ်ကြလားလွတ်လပ်ပါအဲ့ဒါအာဝိမုတ်တိပေါ့မလွတ်နိုင်ပါတော့အာဝိမုတ်တိပါအဲ့ဒီကိလေသာမရှိဘူးဆိုတော့စိတ်ကသူ့သွားခြင်းနဲ့နေရာမသွားနိုင်ဘူးလားသွားနိုင်ပါဘူးအဲ့လွတ်လပ်တယ်ဟုတ်ကလားမှန်ပါဘူးအဲ့စိတ်လွတ်လပ်တာကိုဘာခေါ်တော့ဝိမုတ်တိပါပါຍາກະແດ່ຜິດນີ້ແດ່ດໍດາຊິແນ່ນແນ່ຫາວ່າແນ່ກະເລີ້ມານີ້ແດ່ສູ່ວ່າတော့ດໍດາດີຜິດນີ້ແດ່ແຕ່ຕຸມາລົດແລກແລ້ວບໍ່ລົດລະຜູ້ລະເອດໍດາດີບໍ່ຊິຜູ້ສອນຫີຕົງຕົງນີ້ແດ່ບໍ່ລົດລະຜູ້ລະລົດແລກລະເອກິເລດາມາລົດຕາຜູ້ບາຂໍໂຕວິມຸກຕິລະຍັງມີບໍ່ລະວິມຸກຕິເອດໍດາດີဟုတ်ကဲ့လားမှန်ပါဗျာအဲ့ဒါဘုရုကြောင့်လွတ်လပ်တုံးဘုရားခန္ဓာပါဘာဘုရုကြောင့်လွတ်လပ်တုံးဘုရားခန္ဓာပါအဲ့ဒီဘုရားခန္ဓာပါကိုဘာရှိရတော့တတိရှိရတတိပဒံရှိရတယ်အဲ့ဒီတတိပဒံရှိတော့မနောဓုစရိုက်ရှိသေးလားရှိတော့ပါဗျာအဘိဇ္ဇာသောဇံအဘိဇ္ဇာရပါတော့ဘုရားရှိခိုးအဲ့ဒါဘာဓုစရိုက်တုံးဘုရားရှိခိုးအဲ့ဒါမရှိတော့ဘာဖြစ်သွားတော့မနောတုစေဘာလဲမနောတုစေဖြစ်သွားတယ်အဲ့လိုမနောတုစေဖြစ်တော့မျက်စိနဲ့ယူပါရုံကိုမြင်တယ်ကိုကြီးကဘယ်လိုနေမတော့ယတ္တကာယောတိတော်သောဇံသာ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 အဲ့လိုနေသွားတယ်အဲ့လိုနေတာကိုဘုံဘုံမနေနေသူ့ကြိုက်လည်းဖြစ်မတော်ဘူးလားဖြစ်တော်ပါဗျာအိမ်ကြီးလည်းမလုံးလုံးဘူးလားမလုံးပါဘူးဗျာအဲတပောဇာဗြဟ္မစရိယင်းဇာဇာအဲ့ဒီမှာရောက်သွားတယ်အရိယာသစ္စာနာဓတနာအရိယာသစ္စာကိုမြင်သွားတယ်ဟုတ်ကဲ့လားမှန်ပါဗျာဒီမခံနိုင်ဘူးနောက်ကျော်ကြီးရိုက်လိုက်တယ်ဘာသစ္စာဖြစ်သွားတော့ဒုက္ခသစ္စာဖြစ်သွားတယ်ငါကိုရိုက်တယ်လို့မတော်ဘူးလားမှန်ပါဗျာငါကိုကဘာတော့အဲဒုက္ခသွားဘာတော့ဒုက္ခတစ္ဆာပေါ့မဟုတ်ဘူးလားမှန်ပါဗျာငါကိုရိုက်တော့ဒုက္ခမဖြစ်ဘူးလားမဖြစ်ပါဘူးငါကိုမဖြစ်တော့ရိုက်တာရှိသေးလားမဖြစ်ပါဘူးဗျာအဲစင်တာတမှုတရားကနောက်ကျော်ကြီးမရှိတော့ဘူးဟုတ်ကဲ့လားမှန်ပါဗျာကာယောထီတော်ကာယောထီတော်စိတ်တန်ထီတန်စိတ်တန်ထီတန်စိတ်တန်သူတန်ထီတန်စိတ်တန်သူတန်ထီတန်အဲ့လိုရောက်မှဘုရားမကြီးရောက်အောင်လုပ်ရတယ်ဟုတ်ကဲ့လားမှန်ပါပါမျက်စိပါပဲမျက်စိကငါမျက်စိကနှိမ့်ချက်နေတာကြာသပြီမှန်ပါလားမှန်ပါပါအဲအခုမျက်စိကိုတခါတည်းကိုကပြန်ပြီးတော့လုံးလုံးအောင်လုပ်ဟုတ်ကဲ့လားမှန်ပါပါအဲ့ဒါတပောစာမင်္ဂလာတုတ်ခေါ်တယ်ဟုတ်ကဲ့လားမှန်ပါပါအဲ့မင်္ဂလာတုတ်ကအဲ့လိုပါမျိုးတပောစာဗြဟ္မစရိယင်းစ
အရိယသစ္စာနာတ္တနိဗ္ဗာန်သတိကရိယာသာအဲ့ဒီကဲယတ္တကာယောထီတော်ဆိုမနာပအမနာပဆိုတော့စိတ်ဆိုးတယ်ဟုတ်ဘူးလားမှန်ပါပါစိတ်ဆိုးတာဘာသစ္စာတော့ဘာဘူးလို့စိတ်ဆိုးသရုံငါစိတ်ဆိုးတယ်လို့မဆိုဘူးလားဟုတ်ပါဘူးငါဆိုဘာသစ္စာတော့လောဘနဲ့ဒိဋ္ဌိကငါဖြစ်တာပဲလောဘနဲ့ဒိဋ္ဌိကဘာဖြစ်သရုံစိတ်ဆိုးတာကဘယ်လိုတော့အဲလောဘနဲ့ဒိဋ္ဌိမီးပြီးတော့ပဲဟိုရတာပဲမဟုတ်လားဟုတ်ပါဘူးစိတ်ဆိုးတာသင်္ခါရခန္ဓာဒုက္ခသစ္စာပေါ့ဟုတ်ဘူးလားမှန်ပါဗျာလောကလောဘကဘာသစ္စာတော့မဖြစ်ပါဘူးအဲ့ဒါတွေမရှိဘူးဆိုရင်ဘာသစ္စာတော့မဖြစ်ပါဘူးအကြောင်းကဘာသစ္စာတော့မဖြစ်ပါဘူးအဲ့ဒါတို့တိပ္ပယ်ဆိုင်ပွားဟာနေရာတိုင်းမှာရှိတယ်တဲ့ဟုတ်ကဲ့လားမှန်ပါဗျာအလိုခြင်းတော့အာကစိတ်ချိုးတာကလိုခြင်းသလားမလိုခြင်းဘူးလားမလိုခြင်းပါဗျာမလိုခြင်းကဘာသစ္စာတော့မဖြစ်ပါဘူးလိုအပ်တဲ့အရာလားဒုက္ခသာလိုအပ်တဲ့အရာလားမလိုအပ်တဲ့အရာလားလိုအပ်တဲ့အရာပါဘုရားမလိုအပ်တဲ့အရာကဘာသစ္စာတော့ဒုက္ခသစ္စာပါဘုရားသူဘာဖြစ်လို့ဒုက္ခဖြစ်တော့ဘုရားပါဘုရားအဲလိုအပ်တယ်မလိုအပ်တယ်မရှိမှအဲသွားခြင်းသွားကြတော့သာသာသာ